Mobile University mobile phone ပြည့်ပြည့်နဲ့ channel ကျောင်းရဲ့ Android course ထဲမှာကျွန်တော်တို့ Huawei နဲ့ပတ်သက်တဲ့ course ကိုလေ့လာကြည့်ကြမယ်။ Huawei phone တွေမြေတိ phone မဆို firmware တွေ restore လုပ်မယ်, upgrade လုပ်မယ်, downgrade လုပ်မယ် ဒီနည်းတွေကိုသင်ကြားပေးတယ်။ အဲ့လိုပဲမြေတိ Huawei phone မဆို custom firmware တွေသင်ခြင်းနဲ့ firmware တွေ backup ရယူခြင်း, firmware တွေ clone ပွားခြင်းကိုလည်းသင်ကြားပေးတယ်။ Huawei phone တွေမြေတိ phone မဆို root ဖောက်ခြင်း and root ပြုလုပ်ခြင်း, မြန်မာသားထည့်သွင်းနည်း ဒါတွေကိုလည်းကျောင်းသားတွေကိုကြွယ်ကျင်လောက်သင်ကြားပေးတယ်။ Clock mode ကိုဖြစ်တဲ့ CWN twinning နဲ့ unlock ဖြည့်နည်းများကိုလည်းသင်ကြားပေးပါတယ်။ setting နဲ့ system error တွေကိုလည်းဘာကြောင့်ဖြစ်တယ်, ဘယ်လို ဖြေရှင်းရမယ်ဆိုတာနားလည်းတက်ကြွအောင်လို့သင်ကြားပေးပါတယ်။ synchronize tool တွေကိုအသုံးပြုပြီးတော့ Huawei အတွက်တိတက်ရည်ရွယ်ထားတဲ့ synchronize tool တွေကိုအသုံးပြုပြီးတော့ application တွေထည့်သွင်းနည်းအသုံးပြုနည်းတွေကိုပါသင်ကြားပေးပါတယ်။ Now, Huawei နဲ့ပတ်သက်တဲ့ up-to-date data တွေ အဲ့လိုပဲ latest firmware တွေကိုလည်းအမြဲတမ်း Mobile University တင်တဲ့ download ထားပြီး download လုပ်ပေးထားပြီးတော့ ကျောင်းသားတွေအတွက်အဆင်သင့်ဖြစ်အောင်ပြင်ဆင်ပေးထားပါတယ်။ Hi everyone, my name is Wife of Guru from Gurumania.com. အဲ့တော့ဒီတင်ခန်းမှာကျွန်တော် custom တိစောက်မယ်လို့ပြောတယ်။ custom တိစောက်မယ်ဆိုတာဘာကိုပြောအောင်မေးဆွေးလို့မှတစ်ချက်ကြည့်ကျွန်တော်က downline လေးပြန်ဖြစ်နေဘလို့ horizontal view လေးပြန်ဖြစ်နေ ပထမအချိန်မှာဘာဖြစ်နေလဲ မေးဆွေးဒီမှာတစ်ချက်ကြည့်ရင် အပေါ်အောက်ဖြစ်နေတယ်ခင်ဗျာ ကျွန်တော်အပေါ်အောက်မဖြစ်ရင်သူ ဘယ်ညာသွားနေခြင်းလဲ အောက်ကနေအပေါ်တယ်, အပေါ်ကနေအောက်ကိုပြန်ဆင်တယ် အဲ့လိုမဟုတ်ကျွန်တော်က ဘယ်ကနေညာညာကနေဘယ်သွားနေခြင်းလဲ ဒါဆိုဘာလို့ယူနေမလဲကျွန်တော်က downline ပြောင်းလိုက်ရင်လည်းပေါ့ အဲ့တော့ဘာလို့ယူနေမလဲဒီမှာ OINDENTITY orientation ကိုကျွန်တော်က horizontal ပြောင်းလိုက်ရင်လည်း ဘာမှမလုပ်တော့ horizontal ပြောင်းပြီးကျွန်တော်တို့မှာ ပြီးရင် တော့တစ်ချက်လုပ်ပြမယ်။ အဲ့ဒါဆိုရင်ဒီမှာတစ်ချက်ကြည့်ကြည့်မယ် ကျွန်တော်ပြီးရင် ဆေးပြီးတော့ ပြီးရင်တစ်ချက်လုပ်မယ် ခဏလေးစောင့်ပါ တကောင်က custom နေ custom ကြတော့မိတ်ဆွေတို့တိစောက်ပုံ Google ကစာပို့မပေးထားဘူး မပြထားဘူး ကျွန်တော်တို့လုပ်ယူရတာ စဉ်းစားယူရတာ အဲ့တော့မှာတစ်ချက်နှိပ်လိုက်တယ် ပွင့်လာတယ် တစ်ချက်ပြန်နှိပ်တယ် ပိတ်သွားတယ် good ပွင့်လာတယ် တစ်ချက်ပြန်နှိပ်တယ် ပိတ်သွားတယ် အဲ့တော့ကျွန်တော်ကဒီအထိမရောက်စေချင်ဘူး တဝက်လောက်ပဲရောက်စေချင်တယ် အဝါရောင် area ဖြစ်တဲ့ linear 4 ကို ဒါဆိုလဲ easy go win မှာပဲ ကျွန်တော်တို့ဘာလို့ယူနေမလဲ ဒီမှာလာပြီး linear 4 ရဲ့ width ကိုပေါ့ width ကိုကျွန်တော်က 140 dp လောက်ထားထားလိုက်မယ် okay အဲ့တော့မလိုက်ပြရမ်းတစ်ချက်ပြန်လုပ်ကြည့်မယ် 140 dp လောက်ထားပြီးတော့ okay လားမ okay လားတရားအောင်မ okay လည်းပြန်တာမရှိဘူးကျွန်တော်ရှင်းပါမယ်ဆိုရွေးတော့ရှင်းပြပေးမယ် okay တစ်ချက်နှိပ်ပြီး 140 dp မ okay ဥစ္စာဖြစ်နေတယ်မိတ်ဆွေတို့တွေ့တာ အဲ့တော့မ okay ဥစ္စာဖြစ်နေလဲကျွန်တော် view မဆိုင်ဘူး ဘာလို့လုံးမလဲဆိုတော့ဒါကျွန်တော်အမှားပါ width ကိုကျွန်တော် 140 dp ကပြန်ဖြတ်ပြီးတော့ moving chain တွေ match ပေးတော့မှပြန်ထား ဒီမှာမှကျွန်တော်က pattern left ကိုပြန်ပြင်မယ် PADDIG pattern margin left ပြန်မယ်ဗျာ AMIGI margin left ဘယ်ဘက်ကနေကွာဝေးမယ် ဘယ်လောက်လဲဆိုတော့ 140 dp လောက်ကွာဝေးခိုင်းရမယ် ဟုတ်ပြီနော် အဲ့ဒါဆိုအခြေအနေဘယ်လိုရှိလဲ တစ်ချက်ကြည့်မယ် ပြန် run လိုက်မယ် ဒီမှာ live တစ်ချက်ပြန်ကြည့် ဘယ်ဘက်ကနေ 140 dp ကန်ထားတယ်ကျွန်တော် တစ်ချက်ဖွင့်လိုက်ပြီ တရားဝေကို 140 dB ဒီလောက်ရောက်နေပြီ 8 short အဲ့ထက် များများကန်ရင် ဒီလောက်ထိရောက်မယ်ပေါ့ဗျာနော် ဖွင့်တယ် ပိတ်တယ် အားလုံး up and running ဖြစ်နေပြီ အဲ့ဒီအချိန်မှာကျွန်တော်က ဘာတော့လုပ်မလဲဆိုတော့ အဲ့ဒီ button လေးရဲ့ အမြင့်နဲ့ အကျယ်ကို ပြောင်းရမယ် ပြောင်းမယ်ဆိုတော့ button လေးရဲ့ width ကိုကျွန်တော် ဘယ်လောက်ထားလိုက်ရအောင်လဲ 20 dB height ကိုကျွန်တော်က 120 dB အားဘာလို့မြင်လဲ ခဏကြာရင် တရားလေးမယ် ပြီးရင် L N L T HTML လေးလာဝင်လို့သိတယ် NLT ဆိုတာကျွန်တော်တို့ right arrow key နဲ့ left arrow key ပြောင်းတာ မပေါ်ဘူးဖြစ်နေတယ်ဘာကြောင့်မပေါ်လဲမနေ့ကကျွန်တော်စဉ်းစားယူပါဘူးပေါ်တယ်သူကဘာဖြစ်လို့မပေါ်တာလဲဘာဖြစ်လို့လဲဆိုတော့အမ်လေးရောက်ဝဲဟိုက်အိုကေဟို pattern ရှိနေလို့အဲ့တော့ background ကျွန်တော် တရားရောင် ပေးလိုက်ရင် ပေါ်ပြီ basically ကြည့်ရအောင် background ကျွန်တော် FFAA00လို့ပေးလိုက်မယ်အဲ့ဒါဆိုပေါ်နေပြီ pattern လေးမှာ pattern လေးမှာ moving original pattern ပါပြီးတော့မလို့မပေါ်တာဆုံးသွားအဲ့တော့ကျွန်တော် bn run တစ်ချက်ပြန်လုပ်ကြည့်မယ် save all ပြီးတော့ bn run တစ်ချက်လုပ်ကြည့်ရင် pattern လေးကလည်း lnt ဆိုတဲ့ left arrow key left arrow key ဖြစ်သွားပြီ and အတန်များ n lgt lgt ကကြတော့ right arrow key ပေါ့ lnt ကကြတော့ left arrow key ရောက်ပြီဆိုတော့တစ်ချက်နှိပ်လိုက်ပြီ okay နောက်တစ်ချက်ပြန်နှိပ်ပြီ ပိတ်သွားမယ် ကောင်းနေပြီအချိန်ကြီးကတော့အဲ့ဒါဆိုကျွန်တော်ဘာလို့ယူနေမလဲ ဒီပတ်တန်လေးအတွက်ကျွန်တော်တို့ကကွေးဝအောင်တော့လုပ်ရမယ်ကွေးဝအောင်လုပ်သိမယ်လို့ဂရိပေးခဲ့တယ်ဆိုတော့ဒီလိုလေးကွေးဝအောင်ဘယ်လိုလုပ်လို့ရပါလဲမိတ်ဆွေတို့ကျွန်တော်ကအခုကျွန်တော် style နဲ့ကျွန်တော်လုပ်ပြမယ်အဲ့တော့ကျွန်တော် drawable folder တစ್ಕೂ တီးဆောင်မယ် resource ထဲမှာပြီးတော့ drawable dra file တစ်ခုတီးဆောင်ဒီထဲမှာမှကျွန်တော်က xml file တစ်ခုတီးဆောင်မယ်ဒါဘာလုံးနေတာလဲမိတ်ဆွေတို့
basic မှာကျွန်တော်သင်ခဲ့တဲ့ concept တွေအားလုံးပိုင်းသဘောပေါက်ပြီနာမည်ကိုကျွန်တော်က BA PUTT1 pattern underscore BACK back လို့ပဲနာမည်ပေးလိုက်မယ်သူထဲမှာကျွန်တော်က SAP shape တစ်ခုပဲဖန်တီးမှာဘာမှအကြီးကြီးလာလုံးနေဘူးအဲ့ဒီ shape ကပါလေ SAP Android ရဲ့ shape ကို SAP shape ကို x equal to ဆိုပြီး rectangular ပဲယူထားမယ်ကျွန်တော်ရတယ်အဲ့ဒီမှာကျွန်တော်က corner ထည့်မှာ CUR and our corner okay corner ကကျွန်တော်ကအမြင့်ကိုကန်မှာဖြစ်တဲ့တော့ကြောင့်ဘေးဥပုံဖြစ်အောင်ကန်မှာဒီလိုအများကြီးကန်ရမယ်ကန်တဲ့အခါမှာလည်းမိတ်ဆွေတို့သိထားရမယ်ကျွန်တော်တို့က right corner အောင်မကန်ဘူးဒီဘက်ဘယ်ဘက်ထိတ်ရဲ့ခရီးဘယ်ဘက်ထိတ်ရဲ့ဘယ်ဘက်အောက်ရဲ့ပဲကန်မှာနော်ဘယ်ဘက်အောက်ရဲ့ဘယ်ဘက်ထိတ်ရဲ့နော်အဲ့တော့ဘယ်ဘက်အောက်ရဲ့ဘယ်ဘက်ထိတ်ရဲ့လို့ဘယ်လိုကန်လို့ရမလဲ top left corner top left radius top left radius ကိုကျွန်တော်600 dp ထားမယ်အများကြီးကန်တာဘေးဥပုံဖြစ်အောင်600 dp ပြီးတော့ android ရဲ့ BOTT1 bottom left radius ကိုလည်း600 dp ဒါမှကျွန်တော်တို့ကကွေးဝါးမဲ့အခြေအနေရလာမယ်အဲ့ဒီကောင်ရဲ့ပြီးတော့ကျွန်တော်အရောင်းတော့ဟိုမှာအရောင်းလေးပြောင်းရမှာ sorry အရောင်းမပြောင်းလို့မရဘူးမှာ solid တစ်ခုပြောင်းမယ် SRD solid solid color မှာကျွန်တော်ကCLR က color ကိုပါလို့ပြောင်းနေမယ်လေ FFAA00 ကြိုက်တဲ့အရောင်းပြောင်းလို့ရတယ်ကျွန်တော်ကလောလောဆယ်အလုပ်ဖြစ်ုံနေမယ်မိတ်ဆွေတို့ပြပြီးတော့ပြီးမှဒီ background မှာလာပြီးတော့ကျွန်တော်တို့ရဲ့ FDIWBA draw ပေးရယူမယ်လို့ပြောပြီးရင်ကျွန်တော်ရဲ့ button back ကလေးကိုဆွဲယူပေးလိုက်ပြီးသွားပြီဆိုရင် save ပြီးတော့ပြန် run ကြည့်လိုက်ဒါဆိုရင် app running ဖြစ်သွားပြီဒီကောင်ကွေးပုံဘဲဥပုံကွေးပုံကတော့မိတ်ဆွေတို့သွားနေလားကိုပေါ့ကိုကျွန်တော်ဒီမှာကွေးပြပြီးသွားပြီဒီလောက်လွယ်တာတော့မရှိတော့ဘူးမိတ်ဆွေတို့တခါတလေဒါအားလွယ်တာတခါလေကရင်ကျွန်တော် model တိတ်ပြီးကိုလို့မရဘူးကျွန်တော်က concept တွေအကုန်သင်ပေးလိုက်မယ်လုပ်တဲ့နေ့ရက်အားလုံးသင်ပေးလိုက်မယ်မိတ်ဆွေတို့ကိုပေါ့ကိုကျူးသားကြည့်ရမယ်တအားအများကြီးကန်နေတယ်လှသွားပြီနော်အဲ့တော့အဖွင့်အပိတ်အဖွင့်မှာ error key ကဒီတိုင်းဖြစ်နေအပိတ်မှာဟိုဘက်ညာဘက်ကိုစောင်းနေရမယ်အဲ့တော့မလုပ်ရုံနဲ့မဲ့လဲကျွန်တော်က panel လေးရဲ့ id ကို drop ဖတ် handle ပေါ့အဲ့တော့ header ရဲ့ sorry header ရဲ့ handle ရဲ့ id ကိုဖတ်မယ်ပြီးရင် private butt1 button handle ဆိုပြီးချိန်ညာမယ်ပြီးရင်ကျွန်တော်သူ handle color လောက်ပေးမယ် control shift on line import လုပ်တာအဲ့ရှေ့ရန် dll handle x equal to button ပြီးရင် file view by id .id.handle ဒါဝိကိုပြီးမှကျွန်တော်အဲ့ဒီ handle ကို set text လာပြောင်းပေးလိုက် draw open ဖြစ်သွားပြီသူကညာဘက်ကိုများလေးပြရမယ်ဆိုတော့ hndne handle.setText မှာညာဘက်ကိုညာထိုးပေးလိုက်ပြီးတော့တကယ်လို့ bundle ကိုလို့အဲ့တော့ညာဘက်ကိုအများနဲ့များထိုးလို့ဖြစ်သွားမယ်မဖြစ်စေအောင်ကျွန်တော်တို့ကအပိတ်မှာကြတော့ပြန်ပြီးတော့ဟောသူ left arrow key ကိုပြန်ပေးထားလိုက် save all bn run တစ်ချက်လုပ်လိုက်ရင်ကျွန်တော်ညွှန်လင်းထားတဲ့အတိုင်းအာဘီရမ်မလုပ်သေးဘူးကျွန်တော်ခဏလေး cancel လုပ်လိုက်မယ် cancel လုပ်ပြီးတော့ဘာလုပ်ပေးဦးမလဲဆိုတော့အဲ့ဒီမှာလည်းနည်းနည်းထပ်ကန်အောင်မယ်ဖြူအောင် area များပြီးပန်းအောင် area နေအောင်လို့ဒီလိုကန်မယ်ဆိုရင်ကျွန်တော်အဆုံးက140ကန်လာတာကို180လောက်ကန်ပေးလိုက်ကြည့်မယ် save all ဒါနဲ့မှကျွန်တော် run ကြည့်လိုက် There we go ခဏဆောင်ပြီးအားလုံး okay ပါမယ်အဲ့တော့ကျွန်တော်တစ်ချက်နှိပ်ပြီးအောက်ဒါတော့မထူချာပါဘူး180ဟာကျွန်တော်ပြောင်းဝင်ပြန်ထွက်ပြောင်းဝင်ပြန်ထွက်သူ့ကျွန်တော်100 margin left ကို180ကန်တာအလုံးမလုံး180ကန်မလုံးမလုံးလုံးရင်140လောက်ကန်ပါဗျာ140okay ဒါမှအလုံးမလုံးကျွန်တော် mechanic ဆင်တစ်ခုပြောင်းရမယ်ပြီးတော့တစ်ချက်နှိပ်မယ်တစ်ချက်နှိပ်ပြီးတော့တကောင်းလေး run မိထားမယ်ကျွန်တော်နောက်တစ်ခုကို session ရအောင်แล้วรอบคู่อ่ะบาลงมาแล้วสรเราก็ Harry Lou Harry Lou ก็พอชื่อเปลี่ยนตัวมาอ่ะดีโลนี่ตัวที่สอดออกมาแท้ๆมา YouTube ตัวเบราว์เซอร์ตะคู่เราเบราว์เซอร์ที่สอดปုံตินပြมาแล้วเมย์สัวอ๋อมาฮ่าว่าเบราว์เซอร์เราที่สอดပြบาล่ะไม่ทีมาเนี่ยว่าเบราว์เซอร์ที่สอดตาเราขัดตาไม่ใช่หรอกตะเกยแล้วเราก็ web view บนมาเบสลงพี่รอเบราว์เซอร์ตะคู่ตีที่สอดပြมา web view ก็ Android เนี่ย operating system เนี่ยก็มา WebKit library ကိုตัวโห implementation หลุดออกมาแท้ตื้นท้าได้ด้วยจองตีซอกอ่ะเลยตะเกยတော့မလွယ်ဘူးဒီလောက်လောက်တာအဲ့တော့တွားမယ်ကျွန်တော်တော့တီဆောက်ကြမယ်ဒီမှာတစ်ချက်လောက်ပြန်ပြီး PN run လုပ်ကြည့်မယ် okay 140ဆိုနည်းနည်းလေးအချိန်လေးတိုးတက်လာတယ်ဒါပေမဲ့အဲ့လိုပတ်တဲ့အတိအကျခံနိုင်ရည်တိတ်မကောင်းဘူးနောက်မှကျွန်တော် mechanism တစ်ခုပြရမယ်အဲ့တော့ဒီတေကနာတော့ဒီဘက်အဆုံးတက်မယ်နောက်တေကနာဆက်ပြီးတော့ overview တော့တီဆောက်မယ်ကျေးဇူးများတဲ့ wifi colorwagolumenia.com ပါ